မင်္ဂလာပါခင်ဗျာ2024ခုနှစ်စက်တင်ဘာလ26ရက်နေ့အတွက်မော်လဝတ္တနဲ့ဇလဗေဒသတင်းများကိုနေပြည်တော်မော်လဝတ္တနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနမှထုတ်ပြန်ကြေညာပါမယ်ခင်ဗျာလွန်ခဲ့တဲ့24နှစ်အတွင်းကမြို့လိုက်ရွာသွန်းခဲ့တဲ့မတ်သားဖွယ်ရာမွေးရှင်များမှာဒေဒရဲမြို့မှာ 2.83 လက်မှကလေးဝမြို့မှာ 2.81 လက်မှကလေးမြို့မှာ 2.64 လက်မှမော်လိုက်မြို့နဲ့ခံကောမြို့တို့မှာ 2.63 လက်မှစီမင်းကင်းမြို့မှာ 2.55 လက်မှဦးတောင်မြို့မှာ 2.25 လက်မှညောင်ရွှေမြို့မှာ 2.38 လက်မှရန်ကုန်မရမ်းကုန်းမြို့နယ်မှာ 2.85 လက်မှတီးတိမ်မြို့မှာ 2.83 လက်မှနဲ့ဖလန်းမြို့နယ်ကုန်းချံကုန်းမြို့တို့မှာ 2.69 လက်မှစီတို့တိုက်ထွာရရှိခဲ့ပါတယ်ဒီကနေ့နေ့လေတနားခွဲချိန်မိုးလေဝသဂျိုရုမှာဖမ်းယူရရှိတဲ့ပုံရကပလီပင်လယ်ပြင်တောင်ပိုင်းနဲ့ဘင်္ဂလားပင်လယ်တောင်ပိုင်းတို့မှာတိုက်အနှဲငယ်ဖြစ်ထွန်းနေပြီကပလီပင်လယ်ပြင်မြောက်ပိုင်းနဲ့ကျန်ဘင်္ဂလားပင်လယ်အော်တို့မှာတိုက်ရင်တင့်တမဒေတူထက်နေပါတယ်မြန်မာနိုင်ငံပေါ်မှာတော့ကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးထပ်ပိုင်းနဲ့ရှမ်းပြည်နယ်မြောက်ပိုင်းတို့မှာမိုးတိမ်တောင်များဖြစ်ထွန်းလျက်ရှိပြီးအဆိုပါမိုးတိမ်တောင်များရွှေ့လျားရာနေရာတစ်လျှောက်မှာမိုးရွာသွန်းခြင်းနဲ့အတူလေပြင်းတိုက်ခတ်ခြင်းမိုးတိမ်ကြောင့်ခြင်းမိုးကျုပ်ပစ်ခြင်းလျှက်စီးလက်ခြင်းနဲ့မိုးသည်ကျွေခြင်းစတဲ့မိုးလေဝသဖြစ်စဉ်များဖြစ်ပေါ်နိုင်မှာသဖြင့်ကျိုးတင်တတိပြုနိုင်မှရန်အကြံပြုရပါတယ်။ကျန်တိုင်းဒေသကြီးနဲ့ပြည်နယ်များမှာတော့တိမ်အသင့်တက်မှတိမ်တူထက်နေပါတယ်။ဒီကနေ့မြေပြင်မိုးလေဝသအခြေအနေပြလေပြင်းအတူမြင်းပုံစံအရမြမကင်မရာတစ်လျှောက်မှာမောက်တုံလေအားအသင့်အတင်ရှိနေပါတယ်။အခုဆက်လက်ပြီးဘင်္ဂလားပင်လယ်အော်အခြေအနေများကိုတင်ပြပါမယ်။ဘင်္ဂလားပင်လယ်အော်အခြေအနေမှာကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တို့မှာမောက်တုံလေအားအသင့်အတင်ရှိနေပါတယ်။မြမပင်လယ်ပြင်မှာလှိုင်းအသင့်တင်ရှိပါမယ်။လှိုင်းမြင့်မှာမြမကင်မရာတစ်လျှောက်နဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ6ပေမှ10ပေခန့်ရှိနေပါတယ်။မနက်ဖြန်မနက်အထိခန့်မှန်းချက်များအနေနဲ့ကတော့မကွေးတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးနေပြည်တော်ရှမ်းပြည်နယ်မြောက်ပိုင်းအရှေ့ပိုင်းကယားပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာကျကျကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးအောက်ပိုင်းရှမ်းပြည်နယ်တောင်ပိုင်းပဲခူးတိုင်းဒေသကြီးကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာဆက်စပ်နေစကိုင်းတိုင်းဒေသကြီးထပ်ပိုင်းချင်းပြည်နယ်ရခိုင်ပြည်နယ်အေရဝတီတိုင်းဒေသကြီးနဲ့ရန်ကုန်တိုင်းဒေသကြီးတို့မှာနေရာအနှံပြမှုတချို့ရပြီးကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးထပ်ပိုင်းချင်းပြည်နယ်နဲ့မန္တလေးတိုင်းဒေသကြီးတို့မှာနေရာကွက်ပြီးမိုးကျနေပါတယ်။အခုဆက်လက်ပြီးမနက်ဖြန်အတွက်တိုင်းဒေသကြီးနဲ့ပြည်နယ်များရဲ့မြို့ချင်းများလိုက်ဖြစ်ပေါ်နိုင်တဲ့မိုးလေဝသနဲ့ဇလဗေဒခန့်မှန်းချက်များကိုတင်ပြပါမယ်ခင်ဗျာ။Thank you.
นี่ปีรอเนี่ยนี่ด้วยจ้ะมันน่าพยามันน่าที่มูลิวดาเชนีขมันจะมาเนี่ยกว่าจะมูเตชงชาวบ้านไหมอันนี้สามผู้ใจมาต้องเสนอดีกรีเซซี่เอ้กู้เสนอดีกรีฟาเรนไฮน์เนี่ยอันนี้สามผู้ใจมานั่นสังอาดีกรีเซซี่เอ้คนนั้นสักคนเนี่ยดีกรีฟาเรนไฮน์ชินเอ็มอะไรฉันก็มีเนี่ยนี่ด้วยจ้ะมันน่าพยามันน่าที่มูลิวดาเชนีขมันจะมาเลยเนี่ยกว่าจะมูเตชงชาวบ้านไหมอันนี้สามผู้ใจมาต้องเสนอดีกรีเซซี่เอ้ชัดชัดชาวดีกรีฟาเรนไฮน์เนี่ยอันนี้สามผู้ใจมานั่นสังเลดีกรีเซซี่เอ้คนสังอาดีกรีฟาเรนไฮน์ชินเอ็มอะไรมันเลยมีเนี่ยนี่ด้วยจ้ะมันน่าพยามันน่าที่มูลิวดาเชนีขมันจะมาเลยเนี่ยกว่าจะมูเตชงชาวบ้านไหมอันนี้สามผู้ใจมาต้องเสนอชาวดีกรีเซซี่เอ้กู้เสนอคนในดีกรีฟาเรนไฮน์เนี่ยอันนี้สามผู้ใจมานั่นสักคนในดีกรีเซซี่เอ้ชัดชัดเด็ดดีกรีฟาเรนไฮน์ชินเอ็มอะไรนั่นเลยด้วยขมันจะก้าวမောက်တောင်လေးအာနေနေပါမယ်ရွှေချင်းမှုအခြေအနေတည်းဒီကနေ့မနက်မြန်မာစံတော်ချိန်9နာရီခွဲအချိန်တိုင်းထွာချင်ရာဘကိုးမြေဟာဘကိုးမြို့မှာရင်းမြို့ရဲ့စွန့်ရီမဲအထက်သို့တလက်မခန့်ကျော်လုံရောက်ရှိနေပါတယ်အဆိုပါမြေဟာနောက်တရက်အတွင်းလေးလက်မခန့်မြင့်တက်လာနိုင်ပြီးရင်းမြို့ရဲ့စွန့်ရီမဲအထက်ဆက်လက်တရှိနေပါတယ်စစ်တောင်းမြေဟာတောင်ငူမြို့မှာရင်းမြို့ရဲ့စွန့်ရီမဲအထက်သို့တပေခွဲခန့်ကျော်လုံရောက်ရှိနေပါတယ်အဆိုပါမြေဟာနောက်တရက်အတွင်းပေဝက်ခန့်ကျဆင်းလာနိုင်ပြီးရှင်မျိုးရဲ့စွန့်ရီမတ်ထက်ဆက်လက်တည်ရှိနေပါတယ်။စစ်တောင်းမြေဟာမတ်တောင်းမြို့မှာရှင်မျိုးရဲ့စွန့်ရီမတ်ထက်သို့နှစ်ပေခွဲကျော်ကျော်လွန်ရောက်ရှိနေပါတယ်။အဆိုပါမြေဟာနောက်တရက်အတွင်းတပေခန့်ကြာဆက်လာနိုင်ပြီးရှင်မျိုးရဲ့စွန့်ရီမတ်ထက်ဆက်လက်တည်ရှိနေပါတယ်။ထို့ဖြစ်ပါ၍ပဲခူးမြို့နယ်တောင်ကူမြို့နယ်နဲ့မတ်တောင်းမြို့အတွင်းရှိမြက်ကန်းနီးနဲ့မြင်းတွေပိုင်းနေထိုင်သူများနေဖြင့်ရေပင်းလွတ်ရာနေရာများသို့ရှောင်ရှားနိုင်မယ့်ရန်တတိပေးနှိုးဆော်အပ်ပါတယ်။အခုတင်ပြခဲ့တာကတော့ဒီကနေ့မွန်လဲနှစ်နာရီချိန်ထုတ်ပြန်တဲ့မိုးလေဝသနဲ့ဇလဗေဒသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြချမ်းမာချမ်းသာကြပါစေခင်ဗျာ။